Okay, ဒီမှာ grammar spot ရှိသေးတယ်ဒီမှာဆိုရင် number 1 look at the past simple questions in exercise 4 how do we form them အဲ့တော့သူပြောချင်တာက exercise 4ကိုပြန်ကြည့်ပြီးတော့ဒီ question တွေပြန်ကြည့်မယ်ပေါ့နော်ဘယ်လိုဖွဲ့စည်းထားလဲပေါ့အဲ့ဒီမှာဆိုရင်အောက်မှာပေးထားတယ် did is the past of do and does အဲ့တော့ဒီ past simple မှာ question တွေမေးမယ်ဆိုရင်ဘာနဲ့သုံးလဲဆိုတော့ yes did နဲ့မေးမယ်အဲ့တော့အရှိမ WH question ဝတ်ပါတာမပါတာဒီဘိုင်းပေါ့နော်အဲ့တော့ do နဲ့ does ရဲ့ past ဖြစ်တဲ့ဟာက did ပေါ့အဲ့ did က do နဲ့ does ရဲ့ past form ပြီးရင် didn't ကကြတော့ don't နဲ့ doesn't ရဲ့ past form ဘာလို့လဲတော့နားလည်မထင်ပါနဲ့နော် okay အဲ့တော့ number 2မှာပြောရတဲ့ဆက်ကြည့်အောင် complete these questions and answers in the present and past အဲ့တော့ဒီအောက်က question နဲ့ answer တွေကို present လား past လားဖြည့်ပြရမယ်အဲ့တော့ present ကလည်းအရှိမတင်ပြီးသား past ကလည်းအခုတင်ပြီးနေပြီဆိုတော့ဒီအောက်က3ချောင်းကိုဖြည့်ကြည့်အောင်အဲ့တော့ number 1ဒီပထမဆုံး question ဆိုရင်ဘာထည့်ပေးရမလဲ where you live now အဲ့တော့ now ဆိုတဲ့ဒီ hint word ကြီးပါနေပေါ့နော်ချေ now နဲ့ဆိုရင်ဘာနဲ့သုံးလဲ yes ချေ where present နဲ့သုံးပါပေါ့where do you ဖြစ်မယ် right where do you live now နောက်တစ်ခုဆိုရင် where you live when you were a child ဒီ question ကိုဖတ်ပြီးတော့ဒီပြန်နားလည်ရမယ်နော်ဒီမှာဆိုရင် now ပါတယ်ဆိုတော့ present ကိုပြောနေတာဒီဒုတိယတစ်ခုမှာဆိုရင် when you were a child ဆိုတဲ့ဒီပြန်ဘာဖြစ်မလဲ yes မင်းငယ်ငယ်တော့ကလေးဘဝတော့ဘယ်မှာနေခဲ့ရလဲကလေးဘဝတော့ကဆိုတဲ့အချက် past ပြီးသွားပြီအတိတ်အကြောင်းပြောနေတာဆိုတော့ yes where did you live နောက်ဆုံးတစ်ခု blank you live in London when you were a child အဲ့တော့ဒါလည်း when you were a child ပါနေရောအတိတ်အကြောင်းပြောနေရဘာဖြစ်မလဲ yes did you live in London when you were a child အဲ့တော့ငယ်တော့ငါမင်းငယ်တော့ London မှာနေခဲ့ရလားဆိုတော့သူက no နဲ့ပေးထားတော့ဘာဖြစ်ပြီလဲ negative ပေါ့ right no I didn't မေရော didn't ပေါ့ဒါပြောချင်တာ so easy right okay so grammar reference 6.2 ကိုသွားကြည့်အောင်Okay, here. And past simple. The past simple expresses as a past action that is finished. And past simple ကိုချက်ဘယ်နေရာမှာသုံးလဲဆိုတော့ဒီအတိတ်မှာပြီးတော့ဒီ action တစ်ခုခုအတွက်ပေါ်ချက်သုံးတယ် express a past action that is finished. အတိတ်မှာလုံးဝပြီးခဲ့တဲ့ကိစ္စအတွက်ဆိုရင် past simple နဲ့သုံးတယ်အဲ့တော့ example မှာကြည့်မယ်ဆိုရင် I lived in Rome when I was 6. when I was 6ဆိုငါ6နှစ်သားနော်ဆိုတာပြီးသွားပြီအဲ့တော့ငါ6နှစ်တော့ Rome မှာနေခဲ့တယ်အခုမနေတော့ဘူးဆိုတဲ့ပေါ့ okay နောက်တစ်ခုဆိုရင် she started school when she was 4အဲ့သူက4နှစ်သမီးရစပြီးတော့ကျောင်းစတက်ခဲ့တယ်ပေါ့ဒါလည်း when she was 4ဆိုရဲကပြီးသွားပြီ past အကြောင်းပြောချင်ဒီမှာဆိုရင် past simple ကိုသုံးရမယ်နော်ပြီးတော့ဆက်ကြည့်မယ်ဆိုရင် the form of the past simple is the same in all past tense ဒါချေဒါကခုနအပေါ်မှာတွေ့ခဲ့ပြီးသားသူကကြတော့ present နဲ့မတူဘဲနဲ့ဒီဘယ် subject နဲ့မဆိုသူကဒီ past simple form ကတစ်မျိုးတည်းပေါ့နော်ဒီ verb to ကဘာမှမျိုး subject ပေါ် motive ပြောင်းလာမရှိဘူးဒီပုံစံလိုဒီပုံစံပဲ okay အောက်မှာဆက်ကြည့်အောင် positive ကဆိုရင်ကျဘယ်လိုပုံစံရေးရမလဲကြည့်အောင်အမှာဆိုရင် I he she it we you they တရားရဲ့အကုန်လုံးအတွက်တွဲချင်တယ်ဆိုရင်ဒီ verb တစ်မျိုးပေါ့နော်ဒီ verb to past ပုံစံတစ်မျိုးနဲ့ပဲတွဲတယ်ဒီမှာ live နဲ့ example ပေးထားတယ် live ကို ed ပေါင်းတော့သူက e နဲ့ဆိုမြတ်ဆိုချေ d ပဲပေါင်းတော့ lived ရမယ်နော် okay I lived in London in 1985အဲ့1985ခုနှစ်တော့ငါလန်ဒန်မှာနေခဲ့အဲ့1985ဆိုချေပြီးပြီးသားကိစ္စကြီးအဲ့တော့ဒီမျိုးဆိုလေချေဒါဆိုလေ hint word ပဲ in ဘယ်နှခုနှစ်ပေါ့ဒီပြီးပြီးသားခုနှစ်တခု in 2000 in 2012 in 2001ပြီးပြီးသားခုနှစ်တွေပြောရင်လည်းချေဒါက past ကိုပြောချင်နေဆိုတဲ့အဓိပ္ပာယ်ရမယ်နော်အဲ့တော့ဒီလိုစကားလုံးတွေမြင်နေဆိုရင်လည်းချေဒါ past နဲ့ထည့်ပေးရမယ်နောက် negative ကကြတော့ချေတို့ present မှာဆိုရင် negative ရေးချင် don't နဲ့ doesn't နဲ့ verb 1နဲ့တွေ့ဒီမှာကျတော့ချေတို့က didn't တစ်မျိုးပဲရှိတယ်အဲ့တော့ I may ဖြစ်ဖြစ် I you we they he she it တရားရဲ့အကုန်လုံးတက်ကချေတို့ didn't တစ်မျိုးပဲရှိနေနှစ်မျိုးမခွဲတော့ didn't နဲ့အဲ့တော့ didn't plus infinitive ပေါ့ we use didn't plus infinitive without to in all past tense အဲ့တော့ဒီမှာဆိုရင်ပြောချင်တာကချေတို့ didn't နဲ့ infinitive နဲ့တွဲသုံးတယ် to မပါဘူး didn't to live မဟုတ် didn't live ပဲ I did not live ကိုပြောချင်တာအဲ့ဒါကိုချေတို့ရေးရော didn't live အဲ့ဒီမှာဆိုရင် she didn't live in Madrid အဲ့ဒီ Madrid မှာမနေခဲ့ဘူးပေါ့ဒါက negative နဲ့ရေးချင်ရမယ်နော် okay ချေတို့ဒီမှာဆိုရင်ဒီထားမိမယ်ထင်ပါတယ် didn't နောက်မှာ verb form နဲ့လိုက်တယ်နော် infinitive okay now question ဆိုရင်
we use did plus subject plus infinitive without to in all past tense without to ဆိုတော့ပြောချင်တာလဲဆိုတော့ခြေတို့ဒီတိုင်းမှာဒီ to ထည့်စရာမလိုဘူးလို့ပြောချင်တာရမယ်နော်ဒီမှာဆိုရင် one ခြေ question ကနည်းပုံစံ2မျိုးလာတယ်နော်ဒီ WH question ဝပါတာနဲ့မပါတာ yes or no question ပုံစံ2မျိုးရှိတယ်အဲ့တော့ WH question ပါတယ်ဆိုရင်ဒီ did ရဲ့ရှေ့ဆုံး question အစမှာဒီ WH question word ကိုထားမယ် one တို့ what တို့ where တို့ဒီမှာဆိုရင် one did I go when did you go where did you go ပြောသွားမယ်အဲ့တော့ဒီ IUV ဒီ subject အရှေ့မှာဒီ did ကလာမယ်နော် question ပုံစံဆိုရင်ပြီးတော့မှနောက်မှာ verb လာမယ်ရမယ်နော်အဲ့တော့နောက်တစ်ခု yes or no question ကြတော့ကျတော့ဒီ WH question word တွေမပါတော့ဘူးဟုတ်လားမဟုတ်လားဒီမေးတဲ့သဘောမျိုးပေါ့အဲ့ဒီမှာကျတော့ did နဲ့စမယ်အဲ့တော့ question မေးကြတော့ဒီ do does it တွေအရှေ့မှာ question မေးမပါမဖြစ်ပါဘူးပေါ့နော်ဒီမှာဆိုရင်ဒီဟာကိုဖြည့်ကြည့်ရအောင်ဒီမှာဆိုရင် I went to the cinema yesterday ပေါ့ for example ထားလိုက်ပါ I went to the cinema yesterday ဒီမှာဆိုရင် verb ကကျတော့ I want ဘိုးရ verb to want အဲ့တော့ကျတော့ question လုပ်ချင်ဘယ်လိုလုပ်မလဲYes, where did you go yesterday? မင်းမနေ့ကဘယ်သွားခဲ့တာလဲဒီလိုမေးမယ် Where did you တစ်ပါမယ်ဆိုဒီ go ရောပဲတခါရဲ့ရှေ့ကို where go you လို့ where you go လို့ဒီလိုမေးလို့မရအောင်เนาะဆိုဒီ did ပါမှကိုရမယ် Okay เนาะဒီမှာဆိုရင် yes or no question မှာဆိုရင်လည်းဆို WH question word မပါရပဲရှိတယ်တင်တာတူပဲ Did you like the film? Did they enjoy the party? Did she like the film? ဒီလိုလေးမေးရုံပဲအဲ့တော့ပြန်ဖြေကြတော့ yes ဆိုရင် yes I did no we didn't no she didn't yes she did ဒီလိုပုံစံမျိုးနဲ့တွားမယ်နော်ဒါကတော့သူကဒီ do does ပေါ့နော် present ထက်တော့နည်းနည်းပိုလွယ်တော့တယ်ဘာလို့လဲဆိုတော့သူကဒီ he she it အတွက်ဆိုတက်ပြောင်းတာမျိုးမရှိဘူးဒီတစ်မျိုးလေး form တစ်မျိုးလေးနဲ့လာတယ်မဟုတ်လို့ညမယ်နော်ဒါလေးနဲ့နားလည်မယ်ထင်ပါတယ်အဲ့တော့ချိန်အပေါ်ပြန်သွားရအောင် Okay အဲ့တော့အခု 6.2 ပြီးသွားပြီ so number 5ကိုသွားရအောင်Read taxi and complete it with the past form of the verbs in the box. အဲ့တော့ဒီ taxi ကျန်နေတယ်နောက်ဆုံးတစ်ပိုက်ပေါ့နော်အဲ့ဒါကိုတဲ့ချက်ဖတ်ပြီးတော့ဒီ box ထဲကရှိတဲ့ဒီ past form of the verb ဒီ verb 2ပုံစံနဲ့ချက်ဖြည့်ပေးရအောင်ဒီ verb 2 box ထဲမှာပေးရတာတော့ချက် verb 1တွေပဲပေးထားတာဖြည့်ရင် verb 2တွေဖြည့်ရမယ်နော်အဲ့တော့ဒါလေးကိုချက်အရင်ဆုံးကွက်ကိုဒီ box ထဲကဟာကိုကြည့်မယ်ပြီးရင်ဘယ်စကားလုံးနဲ့ကြိုက်လဲဘယ်နေရာမှာဘာဖြစ်ရမလဲပေါ့ဒီမှာ taxi ရဆိုဒီကနေစမယ်ဒီထိရှိမယ်ဖတ်ပြီးတော့ကိုယ့်ကိုထည့်ကြည့်မယ်ဒီထားမှာဒီမှာ past form ထည့်ရမှာနော် verb 2ကိုထည့်ရမှာအရင်ဆုံး verb တွေကြည့်ကြည့်အောင်ဒီမှာဆိုရင် die အောင်နှစ်ခါသုံးလို့ရမယ်ကိုလည်းဖြစ် die ရတည်နော် and then move ဒီ stay open work marry start visit and then inherit ကတော့အမွေဆက်ခံတာကိုပြောတာနားမယ်နော်အဲ့တော့ verb တွေရဲ့ meaning တွေသိသွားပြီဆိုတော့ကိုယ့်ကိုအရင်ဖြည့်ကြည့်ပါဦး Okay အရင်ဆုံးခြေတို့ listen and check လုပ်ကြည့်အောင်ညမယ်နော် listen and check လုပ်ပြီးတော့မှခြေပြန်တိုက်ကြအောင် Okay so let's listen 6.4 C The move to England Philippe Curtius died in 1794
and Marie inherited his waxworks. 1 year later, she married Francois Tussaud, and 2 sons were born. But the marriage was not successful. In 1802, Marie moved to England with the waxworks and her son Joseph. Francois stayed in France with the other son. Marie couldn't speak a word of English, but she worked hard and she started touring the country with her models. She visited over 70 towns in 33 years. The English were fascinated by the wax masks of dead French aristocrats. In 1835, she opened her first museum in Baker Street, London, and she worked there until 1842. She died in London on the 16th of April, 1850. She was 88. In 1884, her grandsons moved the museum to the Marylebone Road, where it still is today. Okay, let's check the BB so be kwala be verb ထည့်ရမယ်ဆိုတော့တိလောက်ပြီပေါ့နော်အဲ့တော့တစ်ခါပြန်ပြီးတော့ဒီစာပိုက်ကိုမဖတ်ကြည့်ရသေးဆိုပြန်ဖတ်ကြည့်ရအောင် Okay နံပါတ် C မှာဆိုရင် the move to England Philip Cartier died in 1794 and Mary inherited his westworks အဲ့တော့ဒီခုနဆရာဝန်ပေါ့နော်သူတို့အပေါ်မှာတွေ့ခဲ့တဲ့ဆရာဝန်ဒီ Philip Cartier က1994မှာတည်သွားခဲ့ပြီးတော့ဒီသူ့ရဲ့ဒီ westwork ဒီဖျောင်းလက်ရည်နဲ့ပတ်သက်ပြီးဒီ westwork ကို Mary ကအမွေဆက်ခံလိုက်တယ် 1 year later she ဒီကွက်လက်မှာဆရာဘာဖြစ်ပြရခါကွက်လက်လေးပါပြန်ထည့်ကြည့်အောင် Yes she married she ချုပ်တာက past tense နဲ့ရေးရမယ်เนาะအဲ့တော့ MARR1 ဆိုတော့ IED ပေါင်း 1 ဖြုတ်ပြီးတော့တတ်မယ်เนาะအဲ့တော့ 1 year later she married Francois Tussaud and 2 sons were born but the marriage was not successful အဲ့ဒီမှာဆိုရင်သူတစ်နှစ်ကြာမှာဒီ Francois Tussaud နဲ့သူလက်ထပ်လိုက်ပြီးတော့တားနှစ်ယောက်မွေးလာရပေါ့ but the marriage was not successful အဲ့တော့ဒီအိမ်တော်ကြီးကတော့ထင်တယ်တော့မကောင်းမအောင်မြင်ခဲ့ဘူးပေါ့ and in 1802 Marie အားထည့်ပြရမယ်ချွေဒီမှာဆိုရင် yes moved to England with the Westworks and her son Joseph Francois yes stay ချွေဒါရတိလက်ပြီနော်ခွဲရဒီ stays in France with the other son တို့မှာတားနှစ်ယောက်မွေးရဆိုတော့1800ခုနှစ်မှာဆိုရင် Marie ကဒီအင်္ဂလန်ကိုဒီသူ့ရဲ့ Westworks တွေနဲ့ပြီးသူ့သားတယောက် Joseph နဲ့တူပြောင်းလာတယ် Francois ကကြတော့ဒီ France မှာပဲနောက်သားတယောက်နဲ့နေခဲ့တယ် Mary couldn't speak a word of English but she worked hard အင်္ဂလိပ်စကားတစ်လုံးမှမပြောတတ်ပေမဲ့သူကလုပ်ကြိုးစားခဲ့တယ် but and she started touring the country with her models အဲ့သူဒီလုပ်ကြိုးစားပြီးတော့ဒီတနိုင်ငံလုံးကိုပေါ့နော်သူရဲ့ဒီ models တွေနဲ့သူ tour လိုက်တယ်ပေါ့နော် touring လိုက်လုပ်တယ်ပြီးရင် ပြီးတော့ဒီမှာပါထင် yes she visited over 70 towns in 33 years via SITET visited ဒါရေးဆိုရင်ချက်ဖြစ်ရင်အခုဖြစ်လိုက်သိမယ်ပေါ့နော်တချို့ကြောင့်လည်းဒီအကုန်လုံး verb 2တွေကိုသိနေရရှိတယ်တချို့ကြောင့်လည်းဘယ် verb ရဲ့ဒီ verb ရဲ့ verb 2ကဘာလဲဆိုတာမသိသေးရရှိရဲဒါကချက်အကြံပေးချင်တာပေါ့နော်ဒီ verb တွေအကုန်လုံးကိုဒီ verb 1 verb 2 verb 3ပေါ့ဒီမျိုးပုံစံနဲ့ချက်ကြက်လိုက်စေချင်တယ်အဲ့ဒါပို့ပြီးတော့လွယ်ရပေါ့နော်ပို့ပြီးတော့ချိန်တတ်တာရယ်အဲ့လိုမျိုးချက် rule နဲ့ကြည့်နေတဲ့ဆိုင်ကြက်လိုက်တာပိုမြင်တယ် okay အဲ့ဒီမှာဆိုရင် तू ကဒီ33နှစ်အတွင်းမှာမြို့ပေါင်း80ကျော် तू က visit လုပ်ခဲ့တယ်The English were fascinated by the West marks of dead French aristocrats. Aristocrats ကဘာလို့ပြောရလဲဆိုတော့မင်းမျိုးမင်းတွေပြောအဲဒီအင်္ဂလိပ်တွေကဆိုရင်ဒီ French တေးသွားတဲ့ဒီပြင်သစ်ဒီမင်းမျိုးမင်းတွေရဲ့ဒီ West marks ရရာတွေကိုဒီ fascinated ပေါ့နော်ဆွဲမှတ်စရာကောင်းအောင်သူကဆွဲမှတ်သိခဲ့တယ်ပေါ့နော်ဆွဲမှတ်သွားခဲ့တယ်ဒီအင်္ဂလိပ်မျိုးတွေဆိုရင် and then in 1835 she ဒီမှာဆိုရင်ခြေပါထည့်ပေးရYes, she opened her first museum in Baker Street, London, and she worked there until 1842. 1835မှာဆိုရင်သူကသူ့ရဲ့ပထမဆုံး museum ပြလိုက်ကိုဒီ London မှာရှိတဲ့ Baker Street မှာသူစဖွင့်လိုက်တယ် and she worked there until 1842. အဲ့တော့အမှသူ1842ခုအထိကိုအလုပ်လုပ်ခဲ့တယ် and then she
Yes, died. D-I-E-D. She died in London on 16 April 1850. အဲ့ဒီမှာဆိုရင်သူက1850 April 16ရက်မှာဆိုရင်လန်ဒန်မှာတည်ခဲ့တယ်တည်ဆုံးခဲ့တယ်ပေါ့နော် and she was 88 ဒါဆိုရင်သူတည်ရဲ့အချိန်88နှစ်ရှိပြီ in 1884 her grandsons moved the museum to the Marylebone Road where where it still is today အဲ့ဒီမှာဆိုရင်1884ခုနှစ်မှာသူ့ရဲ့ဒီမြေပေါ့နော် grandson ကချေမြေတွေပြောတာမြေတွေကဒီ museum ကို Marylebone Road ကိုရွှေ့လိုက်ပြီးတော့အခုထိလည်းအဲ့မှာရှိနေရဲ့အဲ့တော့ဆိုဒါကတော့ passage ကအကုန်ပြီးသွားပြီ reading test ကဒါအကုန်ပဲ test က A B C ဆိုပြီး၃ပိုက်ခွဲလိုက်တာရမယ်နော်အဲ့ဒါလေးဖတ်ပြီးသွားပြီဆိုတော့ color လေးတွေဖြည့်ပြီးဆိုတော့နားလည်မယ်ထင်ပါတယ် Okay channel number 6ကိုဆက်ကြည့်အောင် Complete the questions about test C ask and answer them with your partner အရင်ဆုံးဒီမှာ questions က complete မဖြစ်နေဘူးဆိုတော့အရင်ဆုံးဖြည့်ပြရမယ်လိုတဲ့နေရာမှာဒီညာထည့်ပေးရမယ်ပေါ့နော်ပြီးတော့မှဒီမေးခွန်းလေးတွေကို partner နဲ့ဆိုရင်လည်း partner နဲ့ပေါ့ကိုယ့်ကိုအမေးဖြေလေးလုပ်ပြီးတော့ဒီ test ရဲ့အဖြေလေးယူပြီးတော့ဖြည့်ရမှာအရင်ဆုံးဒီဟာလေးကိုကွက်လက်လေးကိုယ့်ကိုဖြည့်ကြည့်ပါဦး Okay အဲ့တော့ချေဒီမှာဆိုရင်အရင်ဆုံးဖြည့်လိုက်တယ်ဖြည့်ပြီးတော့ပြီဆိုရင်ချေအခု listen and check လုပ်ကြည့်အောင် Okay ရမယ်နော်အဲ့တော့ listen and check ချေလုပ်ကြည့်မယ်ပြီးတော့ရင်သူ့ရဲ့အတိုင်းချေလိုက်ပြီးတော့ practice လုပ်ကြည့်မယ်ပေါ့ရမယ်နော် Okay so let's listen 6.5 Questions and answers 1. When did Philippe Curtius die? In 1794. 2. Who did Marie marry? Francois Tussaud. 3. How many children did she have? 2. Both sons. 4. When did she move to England? In 1802. 5. Did she speak any English? No, she didn't. She couldn't speak a word. 6. Did the English like the death masks? Yes, they did. They loved them. 7. Where and when did she open the first museum? In Baker Street, London, in 1835. 8. Did she die in London? How old was she? Yes, she did. She died in London when she was 88. Okay အဲ့တော့ပြန်ပြီးဒီ questions တွေဖြည့်ကြည့်အောင်အဲ့ questions တွေမှာဘာတွေဖြည့်ရမလဲဆိုတာကိုတော့သိမယ်ထင်ပါတယ်เนาะချေဒီမှာဆိုရင် color တွေအကုန်လုံးဘာတွေလဲဆိုတော့ did ဒါမှမဟုတ် verb main verb ထည့်ရုံပဲအဲ့တော့ချေ main မှာ question မေးရင် did ကပါမယ်ပေါ့เนาะသူကဒီမှာ question work ကိုမမေးတာ question work တွေကခက်လို့ဒီမှာ did တွေပဲ right ဖြည့်ပေးရုံပဲရှင်းနေရနောက်ကတော့ချေ verb ဖြစ်မှာပေါ့အဲ့ဒီမှာဆိုရင် yes who did Mary ပြီးတော့ဒီမှာဆိုရင် how many children did ပြီးတော့ချေကလေးတို့ကြာရှိရဆိုတော့ have နဲ့တုံးနောက်က main verb ကကိုယ့်အကိုချိန်ပြီးတော့ထည့်ရမှာပေါ့ဒါလည်းလွယ်ပါတယ်ပြီးရင် one did she yes move to England အဲ့တော့ဒီဟာလေးတွေကချေ passage မှာတွားကြည့်ရင်ဘယ်လို verb ထည့်ရလဲဆိုတာသိတယ် okay number 5
did she ဒီမှာဆိုရင်မဖြစ်ရမယ် yes did she speak any English အဲ့တော့ English စကားပြောတတ်လားပေါ့နောက်ဒီမှာဆိုရင်ဒါဆိုရင်ဘာမှစဉ်းစားကြမလို့တစ်ထည့်အောင် did the English like the that Max အဲ့တော့ဒီမှာတော့ like ကပေးပြီးတာဟိုချွတ်တစ်ပဲထည့်အောင် where and when did yes subject အရှိမနေ question မေးရင်ဒီ did ဒါဝင် do does တာဒီမှာတော့ past tense ဆို did တွေရွေးစရာဘာမှအောင်ချွေစဉ်းစားကြမလို့ဘူးအဲ့ where and when did she open more right open open and နောက်ဆုံးတစ်ခု did she die in London did how old ဒီမှာတော့ how old ရောင်ပြီးတော့ did တွေကြီးပဲဆို how old did she တော့မထင်နော်ဆိုတော့ how old ကကြတော့ is she ဒါမှမဟုတ်ရင်ဒီခုက past tense ဆိုတော့ how old was she ဆိုချေ was နဲ့တော့ဒါမယ်နော်ဒီတစ်ခုလေးပဲချွင်းချက်ကျန်တာရရလွယ်ပါတယ် okay အဲ့တော့ဒါလေးလည်းရမယ်နော်အတွက်ခု cherry listening နားထောင်တဲ့အခါမှာတစ်ခါအတွက် answer စီဖြေသွားတယ်အဲ့တော့အဲ့လိုပုံစံမျိုးပဲကွာကိုpartner နဲ့ဖြစ်ဖြစ်ပေါ့တယောက်လေးဖြစ်ပြန်ပြီးတော့ practice လုပ်ကြည့်လို့ရတယ်အမေးဖြေပေါ့နော် answer တော့ cherry ဒီချက်ဆဲမှာရှားမှာပေါ့ရမယ်နော် okay အဲ့တော့ဒါလေးပြီးသွားရင်နောက်အောက်မှာကြည့်ကြည့်အောင် what do you think that what were the most important events in Madame Tussauds life why so ဒါကတော့ကိုယ့်ရဲ့ own answer ပေါ့နော်ကွာကိုမမှတ်မိသေးဘူးနားမလည်သေးဘူးထင်ရင်ဒီ reading ကိုပြန်ဖတ်ကြည့်မယ်အဲ့တော့ Madame Tussauds ရဲ့ဘဝမှာဘယ်အရာတွေကသူ့ရဲ့ important event တွေဖြစ်နေပေါ့နော်အဲ့တော့ဒါလေးကတော့ကိုယ့်ကို own answer ပေါ့နော်ကိုယ့်ကိုဖြည့်ကြည့်လို့ရပါတယ် okay အဲ့တော့ cherry နောက်တစ်ခုသွားရအောင်နောက်တစ်မြင်လား